ညာချအားလုံးမင်္ဂလာပါအမဒီနေ့ပြောပြပေးသွားမှာကဂျာဒီကျိုဘိုမွန်ဂိုဆိုရဲပေါ့နော်ကိုရီးယားရဲ့ website တစ်ခုရှိတယ်အဲ့ဒီမှာအမဒီကျိုဘို e-book ဆိုရဲအာ e-book ပေါ့နော် PDF လို့စာဖိုင်လေးတွေကိုဝင်ပြီးဖတ်လို့ရမယ်အာ website ကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်အမတို့ဒီမှာက e-book အနေနဲ့ပေးထားတာဖြစ်တဲ့ကြောင့်တချို့စာအုပ်တွေကတော့သူကရောင်းတာဖြစ်တဲ့အတွက်အမည်ပဲဖတ်လို့ရလောက်မယ်ပေါ့နော်ဒီမှာမီဒီဘုံကြီးတဲ့ကနေပြီးတော့အမည်လောက်ပဲဖတ်လို့ရမယ်အော်ဟုတ်ပြီဒီအောက်မှာဒေါင်းလုဒ်တင်သွားနေရပေါ့နော်အော်ဟုတ်ပြီအဲ့ဒါဒီလိုမျိုးအောက်ကိုဆက်သွားဖတ်လို့ရမယ်ပေါ့နော်သူပေးထားသလောက်ပဲအမားတို့ဖတ်လို့ရမယ်အော်ဟုတ်ပြီအဲ့တော့ဒါကတော့သူပေးထားတာပဲဖတ်လို့ရမယ်ဟာပေါ့နော်နောက်တစ်ခုရှိတာကအမားတို့ဒီမှာပေါ့နော်အောင်နာရီချက်သွားလိုက်မယ်သွားတဲ့အခါမှာဒီနားလေးမှာမျိုးမျိုးမျိုးဒီမှာတွေ့ freeze ရဲ့နေရာလေးရှိရပေါ့နော်ချက်ပြောတဲ့မူလျော်ဆိုတဲ့နေရာလေးရှိပါတယ်အဲ့တော့အမားတို့အဲ့ဒါကိုနှိမ့်လိုက်မယ်နှိမ့်လိုက်တဲ့အခါမှာသူ free ပေးထားတဲ့စာအုပ်တွေရှိမယ်ပေါ့နော်အဲ့တော့ free ပေးထားတဲ့စာအုပ်တွေကိုဖတ်ဆင်တယ်ဆိုလို့ရှိရင်တော့ multi device ကိုသွားမယ်ပေါ့နော်အရင်ဆုံး okay နားလေး free ebook ဟုတ်ပြီမြန် free ပေးထားတဲ့စာအုပ်တွေရှိရင်ဒီ application လိုပါတယ်ဟုတ်ပြီအဲ့တော့မူလျော ebook ဘိုတော့ခါကြီးဖုန်းထဲမှာဆိုလို့ရှိရင်တော့အမားတို့ application down လာမှာဖြစ်ပါတယ် website ထဲမှာဆိုရင်ဒီမှာမူလျော်တွေကနေတော့ကြည့်မယ်ဆိုပြီးတော့စာအုပ်တွေအများကြီးရှိပါတယ်အဲ့စာအုပ်တွေတွေကနေလည်းဘာသာပြန်လို့ရပါတယ်ဒီမှာဒါမဲ့တစ်ခုရှိတာကအမားတို့ကသူ fees နဲ့ရောင်းတဲ့ဟာဆိုရင်အမားတို့ဖတ်လို့မရဘူးအမည်အနေနဲ့ပဲဖတ်လို့ရမယ်ဒီကျောဘုံမွေးကိုရဲ့မူလျော်တွေကအလကားပေးထားတဲ့ဟာလေဆိုရှင်တော့အမားတို့ဖတ်လို့ရမယ်ပေါ့နော်။မေချာတာငရနေရှိကန်နဲ့ဂီကိုကြီးခေါ်နေချင်တဲ့ကိုရှိတာဆိုပြီးတော့အဲဆာအုပ်ဘာသာပြန်ချင်တဲ့သူတွေအတွက်အမားကဒီကျောဘုံ e-book ထဲကနေပြီးတော့အလကားရမယ့်ဆာအုပ်တွေကိုပြပြပေးသွားတာဖြစ်ပါတယ်။တစ်ချက်မှွေနောက်ကြည့်ပြီးတဲ့အခါမှာကိုကျက်တဲ့ဆာတွေ့လို့ရှိနေမယ်ဘာသာပြန်လို့ရပါတယ်။အဲ့တော့ဒီစာအုပ်ထည့်ရပါဆိုရယ် source လေးကတော့အများကြီးရေးဖို့မမေ့နဲ့ပေါ့နော်ဒီမှာပြထားတဲ့စာအုပ်ဒီအပြင်ဒီအောက်မှာစာမျက်နှာ10ခုထပ်မကရှိရယ်ပေါ့နော်အဲ့တော့အဲ့ထဲမှာမကိုကြိုက်တဲ့စာအုပ်လေးရေးလို့ရပါတယ်လို့အဲ့တော့ကျိုဘုံမွန်းကိုကျိုဘုံ e-book ထည့်ရနေပြီးတော့သွားရှာလို့ရပါတယ်